Hello မိတ်ဆွေတို့ရေဗီဒီယိုတင်တာအခုဆိုလို့ရှိရင်ဗီဒီယိုပေါင်း1900ကျော်ပြီเนาะမိတ်ဆွေတို့ဒါက YouTube ဗီဒီယိုမပါသေးဘူးเนาะဆိုဗီဒီယိုအတူတွေကြီးပဲ1900ကျော်ပါပြီ script စာအုပ်ဘယ်နှအုပ်ရှိပြီလဲဆိုတာကြည့်ကြရအောင်ဆိုတော့1 2 3 4 5 6 7အခုဒီမှာတအုပ်ကျသွားဆိုတော့7အားလုံးပေါင်း9အုပ်10အုပ်တော့ရှိမယ် around 10ပဲထားလိုက်ပါတော့ဆိုတော့10အုပ်ရှိပြီဆိုတော့ဗီဒီယိုပေါင်းเนาะတခြား1900ဆိုတော့ဒီ10အုပ်12အုပ်ကတော့မကားတော့ဘူးလေเนาะဆိုတော့အဲ့ဒီအထဲမှာမိတ်ဆွေတို့ဘယ်နှကြောင်းလောက်အိမ်မှာပြောနေပြီလဲတချို့ comment တွေကိုဖတ်တဲ့အခါမှာတော်တော်လေးအားရပါတယ်ဆိုတော့ဒီချက်ဗီဒီယိုလေးတွေကြည့်လိုက်တယ်ကြည့်ပြီးတော့မှအိမ်မှာတော်တော်များများပြောတတ်နေပြီဆိုတော့ comments လေးတွေကိုလည်းအများကြီးဖတ်ရတယ်ပေါ့နော်ဒါကြောင့်မလို့ဒီနေ့ဗီဒီယိုလုပ်လိုက်တာပါမိတ်ဆွေတို့ဒီချက်ဗီဒီယိုကြည့်ပြီးတော့မှတရက်ကိုတစ်ကြောင်းပဲလေးလိုက်တော့မှအိမ်မှာတော်တော်ပြောတတ်ပြီနော်ဆိုတော့မိတ်ဆွေတို့လည်းဘယ်နှကြောင်းလောက်ပြောနေပြီလဲအခုလည်းလုံးဝမပြောရသေးဘူးဆိုတော့မိတ်ဆွေတွေရှိတဲ့ဆိုလို့ရှိရင်လည်းနောက်မကြသေးဘူးနော် because there is nothing you can do မိတ်ဆွေတို့မလုပ်နိုင်တာဘာမှမရှိဘူးနော်နောက်မကြသေးပါဘူးဒါကြောင့်မလို့အခုပဲစပြီးတော့မှဗီဒီယိုလေးတွေကြည့်ပြီးတော့ English လို့လေ့လာပါတရက်တစ်ကြောင်ပြောရင်လည်းမိတ်ဆွေတို့ရေဆိုတော့10ရက်ဆို10ကြောင်းရပြီလေဆိုတော့တစ်နှစ်လုံးမှာ365ကြောင်းရမှာဖြစ်ပါတယ်ကိုအရင်ကကိုရယ်ပြီးလို့ရှိရင်အခုကိုရယ်တအားกว่าသွားမယ်ပေါ့နော်ဆိုကိုနိုင်ရှင်ပါကိုနိုင်ရှင်ပြီးတော့ English လို့ပြောပါဆိုတော့အခုစပြီးတော့မှလုံးဝမိတ်ဆွေတွေအတွက်ဒီတခြားဗီဒီယိုလေးတွေကိုလေ့လာပြီးလုပ်လို့ရတဲ့အပြင်သင်တန်းတက်ချင်တဲ့တခြားရေးဘယ်မှာတက်လို့ရလဲလို့မေးနေတဲ့မိတ်ဆွေတွေအတွက်ဂျွန်လ10ရက်နေ့မှာ face to face တချက်ကိုတိုင်းသင်မယ် basic English အတန်းစဖွင့်ပါပြီအဲ့ဒီအတန်းအတက်လူတွေလည်းအရန်ကိုများနေပြီမိတ်ဆွေတို့ရေတကယ်လို့မိတ်ဆွေတို့လည်းတက်ချင်တယ်ဆိုလို့ရှိရင်တော့နောက်ထပ်10ယောက်ပဲလက်ခံမှာဖြစ်ပါတယ်ဆိုတော့အဲ့ဒီအတန်းကိုတက်ချင်တယ်ဆိုလို့ရှိရင်အခုဒီ Viber နံပါတ်မှာတခါတည်းစုံစမ်းမေးမြန်းလို့ရပါတယ်ပြီးရင် intermediate အတန်းကိုကဒီအခြေခံဟာတွေအကုန်သိတယ် basic ကိုသိတယ်မေးဖြေသိတယ်နိုင်ငံခြားသွားမဲ့စကားပြောလေးတွေအကုန်လုံးသိတယ်ဒါပေမဲ့အပြောလေးကိုပဲဦးစားပေးကျင့်ချင်တယ်ဆိုလို့ရှိရင်တော့ intermediate အတန်းမှာနောက်ထပ်3ယောက်ပဲလက်ခံမှာဖြစ်ပါတယ်ဆိုတော့ကိုကအဲ့ဒီစကားပြောလေးကိုကျင့်ချင်တယ်ဆိုလို့ရှိရင် intermediate ကမနက်အတန်းပဲရှိပါတယ်ညအတန်းကတော့လူပြေးပါပြီမနက်အတန်းကကြတော့သူကမနက်10 Saturday Monday Tuesday Wednesday ပါအဲ့ဒီတင်နန်းကိုလည်းတက်ချင်တယ်ဆိုလို့ရှိရင်တော့ဒီ Viber နံပါတ်မှာစုံစမ်းမေးမြန်းပေးပါ Thanks so much everyone share down ရှိပြီနော်ဘယ်နှခုလောက်ရနေပြီလဲကိုအိမ်မှာဘာလေးတွေပြောဖြစ်ပြီလဲတခြားဗီဒီယိုကြည့်ပြီးတော့မှပြောဖြစ်တယ်ဆိုရင် comment မှာ yesလို့ရေးပေးပါအောင် Thanks so much မိတ်ဆွေတို့အတွက်တခြားဗီဒီယိုလေးတွေကအကျိုးပြုတယ်ဆိုတာကြားလိုက်ရတော့အရန်ကိုဝမ်းသာပါတယ်နောက်ထပ်လည်းသူတို့ကိုအကျိုးပြုမဲ့ဗီဒီယိုလေးတွေအများကြီးဖန်တီးသွားမှာပါ Thanks so much see you on my next video guys bye bye